ကြည့်ရဦးဘူးအဲကျွန်တော်လည်းအမှားနဲ့ရတာဒီကားတတိုက်ဆိုင်ဆိုင်လေးပေါ့နော်တွေ့အာတွေ့ရရပြောပါရနော်အဲဒါတတိုက်ဆိုင်ဆိုင်ကျွန်တော်တို့ဟိုရုံတင်ခွင့်ရတာဒီနေ့တင်ပါတော့ကျွန်တော်ပြန်ရတာလည်းဒါပါလေးပြည့်တော့အဆင်ပြေရမှာနောက်နေရတော့မဟုတ်ပေါ့နော်ကျွန်တော်တို့မှာဆောင်းဆောင်းရုံဖြစ်နေတယ်ကျွန်တော်ကင်မာတွေရတယ်အများကြီးပဲအမားကလည်းအမားရဲ့ page ကနေလွှင့်နေရအဲ့ဒါစောင်းစောင်းကြီးဖြစ်နေတယ်ကြည့်ရတယ်ပရိသတ်ကစောင်းနေမှာဆိုလို့ဒီမှာလုံနေတော့အဲ့ဒါကဒီလိုလေးတော့ဖြစ်နေမှနဲ့တူတယ်ဟုတ်တယ်ဒါမှမင်းဖြစ်နေလားဖြစ်နေတယ်ဖြစ်နေတယ်အဲ့ဒါလည်းပြည့်မှရအော်တူလုံးလိုက်တော့မှဒါလို့ဖြုတ်လိုက်မယ်လीနော်ဟိုယူကပြောစရာရှိတာပြောပါအမားကပြောပါလေဟာတကြဟိုကဖြစ်နေမှာဆိုပြောစရာရှိတာကတော့ကျွန်တော်ဒီ box number 88ပေါ့နော်အဲ့ကာလီယာကျွန်တော်ယုံတင်တော့မယ်အမားလည်းလည်းမစုံနိုင်ကြဘူးဖြစ်တဲ့ခါကျတော့ကျွန်တော်ကဒီအတူတူပေါ့နော်နှစ်ယောက်အတူတူဒါပြေတာလိုက်တော့ live တွင်ပြီးတော့ကျွန်တော်ရင်းနှီးစကားပြောခြင်းလို့ကျွန်တော် live တွင်ရခြင်းဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါတွေ့ရတာဝမ်းသာပါတယ်အားလုံးဟောအဲ့ဒါဆိုရင်နှစ်ယောက်ကမဆက်ဘူးဒါနည်းနည်းလေးဝေးနိုင်တာအော်မဆက်တော့ဘယ်လိုလဲဘာလဲနှစ်ယောက်လုံးမဝင်ဖြစ်နေဒီလိုတောင်းလိုက်ကြတယ်ဟင်ခုနကပြောပါလို့ဟောပါတော့ဒီကပေါ့လေအင်းရရင်မအမ page မှာတော့တယောက်တည်းဖြစ်တယ်အေးအဲ့ဒါကြောင့်မဟုတ်ဟောတော့အတူတူကြာတယ်ဒီတုံးတော့ကြာတာဒီတုံးတော့အဲ့လိုလေလောက်ဘယ်လိုလဲမသိအလှရလိုက်ပြီးလောက်လိုက်တာကွက်တိဖြစ်ဒီမှာကြည့်တယ်ပါဘာဘောနော်အတိကကဒီမှာပဲထားလိုက်ပါဟုတ်ပါမှာဒီကနောက်ပုတ်စီးပြီဒီမှာလေအောက်ကဖြစ်သွားမှာဟိုလေးဘယ်နှနေဖာမလားဒီမှာမရရပါဒီမှာဖတ်ရရပြေရပါလေနေမှာဟယ်လိုဒီမှာနည်းနည်းလေးတလေးဖြစ်မင်းတို့ဒီမှာတိုင်ပေးထားလိုက်တော့ပါလားဟုတ်နေအောင်လုပ်ပါအောင်ကန်ထားလိုက်နော်ဟုတ်ကျွန်တော်ဘောင်းနံပါတ် 88 ရှင်ဇာကားကိုအာကျွန်တော်ဒီလာထဲမှာပဲကျွန်တော်ပြမှာပေါ့နော်9ရက်နေ့နော်မှာ9ရက်နေ့ဟုတ်တယ်စပြမှာဖြစ်ပါတယ်ခင်ဗျာ9ရက်နေ့စပြမယ်အာဟောပါ red carpet ကကြာတော့မနေ့ကနေ့နေ့ရက်နေ့နေ့ပြန်ဒါ red carpet ရဲ့ဖိတ်စာလေးပေါ့ဒီကားလေးကအမားနဲ့ကျွန်တော်နဲ့ဒါမစုံတာလည်းကြာပြီ။နောက်တစ်ခုကသူ့ကြကြပါဘောနော်။ကျွန်တော်တို့ဒရမာကားလေးဖြစ်တယ်ဆိုတော့ပိတ်သက်အကြိမ်နဲ့ထပ်တူဖြစ်မဲ့ကားလေးဖြစ်ပါတယ်။အဲဒါမှမဟုတ်တခါလေဒီ live မှာပေါ့နော်။ပိတ်သက်ဒီနေ့9ရက်နေ့ကြာရင်လာရအောင်ပြုဖို့လည်းကျွန်တော်တခါလေဖိတ်ချင်ပါတယ်ခင်ဗျာ။9ရက်နေ့မှာစတင်ပါပြီ။ဒီကားကကြတော့ဟိုဒီကဟိုပေးခြင်းနဲ့ message ကလည်းလိုဘာနာဟိုလူကုန်ဘူးဟိုနဲ့ပတ်သက်ပြီးတော့ဆိုတော့ဟိုတကယ်ပညာပေးကားလေးလို့လည်းပြောလို့လည်းရတယ်ပေါ့နော်။နောက်ပြီးတော့ဟိုတကယ်ကိုနည်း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 နဲ့ပြောကြပြီးတော့နော်။အမကျေးဇူးဆောင်တာတော်တော်ကောင်းပါတယ်။ကျွန်တော်တော့မှတည့်ရဲ့ဟို family show တုန်းကလေကျွန်တော်နေရကြမဟုတ်ဘူး။သူများမို့လို့လိုက်ကူတာဖြစ်ပါလိမ့်မယ်။တေးဥဆောင်ကောင်းလို့မဟုတ်ပါဘူး။ဒါကလည်းအဲ့လိုပဲလေ။သူများငိုလို့ရှိရင်လေအရင်လေတက်မှာ။ဟိုလိုက်ငိုတာကူးသွားတာလေ။ကြားလား။ကူးသွားတာ။ဟိုဘယ်လိုပြောရမလဲ။မုမုကူးသွားတဲ့ပုံမျိုးနဲ့လေနော်။ဟုတ်တယ်အဲ့လိုမျိုးဖြစ်တတ်တယ်နော်။တကယ်ချင်းနေနဲ့ဒါကြည့်ရင်တော့အမတီရှူးလေးတွေဆောင်ပါ။တီရှူးလေးတွေဆောင်ရကြပါ။လက်ကင်ပွားလေးတွေဆောင်ရကြပါ။လို့ခဏနေမှာစတင်ပါပြီ။ဆိုတာဒီတည်းပြောချင်ပါသေးတယ်။ဟုတ်ကဲ့ပါ။နောက်ပြီးတော့ဒီကားကိုအာရိုက်တုံးကလည်းတော်တော်ဟိုဟာပဲကူထက်နေနော်ကူထက်နေတော်တော်လေးကိုဟိုသူသူအရင်စိတ်နှစ်ပြီးတော့သူရိုက်တာအရင်တိတာမကြိတ်မချင်းသူဟုတ်တယ်နော်ဟုတ်တယ်မကြိတ်မချင်းရိုက်တယ်နောက်တစ်ခုကကြာကျွန်တော်တို့ဟိုပါဘောနော်ပုံမှန်ဟိုရိုက်နေကြပုံစံမျိုးဟိုကျွန်တော်တို့အမားနဲ့ကျွန်တော်နဲ့ဆိုလို့ရှိရင်ဒါဟို flying camera kit တုံးလေးကအတူတိုးဆောင်လာခဲ့တယ်ဒီဘက်ဆိုလို့ရှိရင်ဒါဟိုရိုက်ရတယ်ရဟာစေအပေါင်းမြောက်များစွာနဲ့ပြန်ရိုက်ရတယ်လို့အရင်တုန်းကမှုကိုပြန်ပြီးခံစားရတယ်ဘာလို့အဲ့လိုမျိုးလေးတေချာလေး production ကိုလည်းတေချာလေးလုပ်ထားတယ်။နောက်ပြီးတော့ကျွန်တော်တို့ဒီ location တွေပေါ့နော်အဓိကတော့ကျွန်တော် location တွေကိုကျွန်တော်တို့ကတိတိကျကျကျွန်တော်တို့မှာရက်ခွက်တွေကပန်းချံဆိုလို့ရှိရင်လည်းအဲ့လိုပန်းချံကြီးတစ်ခုလုံးကိုကျွန်တော်တို့ပိတ်ပြီးတော့ရိုက်တာလူတွေကိုထည့်ပြီးတော့ရိုက်တယ်ဆိုတော့ကျွန်တော်က
သဘောအကြောင်းပေါ့နော်ဒီသားဒီသားလေးကိုကြိုးစားထားကြပါတယ်။ကောင်းကြီးတွေကတော့ပြောစရာမလိုပေါ့လေ။အကောင်းကြီးတွေဒီဝဲကကောင်းကြီးဒီဒီဝဲကအရင်ကောင်းနော်။ဆက်ကြ高尼昂桑的你把酒拿了不能看到的看没煮熬不如你的高马所以不如你弄一高呢我高马所以不如你所以你的高马所以妈高也多多年了嘛ဒါပေမဲ့ဒီကားမှာတော့ဟိုမိခင်တယောက်ရဲ့မိသားစုမျိုးဆိုတော့ကျွန်တော်ထင်တယ်ဒီကားလေးမှာကအမအသက်အရွယ်နဲ့ပို့ပြီးတော့လိုက်ဖက်တယ်လို့ကျွန်တော်မြင်တယ်လေ။ဟိုကတော့ဥပြီးဆိုတဲ့တော့။ဟိုကျွန်တော်အမြင်ပြောတာ။ပြောချင်တာမလား။အမြင်ပြောပြတာ။မှန်တော့လို့ပါပြီ။အဲ့လိုမျိုးပေါ့နော်။တကယ်ဇကားထဲမှာပါလာလေကိုသူကြီးရဲ့အရွယ်လေးရောက်ပါရှင်နော်မတိမ်မနေလေဆိုတော့ဒါကြောင့်လည်းပို့ပြီးတော့ ID နေရအရင်ကောင်းနေတယ်လို့ချင်းချင်းလေးတိတ်နှစ်ယောက်ပဲရှိရနှစ်ယောက်ဆရာချင်းချင်းဒီမှာမရှိဘူးနေနေနောက်ကြရယ်เนาะဟုတ်တယ်เนาะတရားဒရိုက်ဘာအစ်တပါလာဝါနေတယ်အော်ကင်မရာတစ်စင်နေတယ်ဟာနေတယ်တဲ့ဝါနေတယ်ပြီးသွားပြီလားတဲ့မပြီးသေးဘူးကြည့်ကဝါနေတယ်တဲ့အမဟိုဟာလားဒီ page ကဟာလားမသိတီရှူးယူလိုက်မျက်ရည်လွယ်တယ်လားတဲ့အခုအခုကြာမှာစိုးစိုးဟာလေးတဲပွင့်အောင်နဲ့အဖြူလေးနဲ့အပြာလေးတဲ့ဖြူရတမျိုးပြားတမျိုးနီးရတမျိုးလည်းမဟုတ်တယောက်တမျိုးဖြစ်နေတာနော်ဝါနေတယ်ချစ်မာတယ်မနော်ဝဲမနော်ဒီလိုလေးဖြစ်လိုက်ရမှာလေနော်ဟမ်မသွားလုပ်ပြန်ပြီးစောင့်ဝါရုံနဲ့ဟုတ်ကဲ့ပါဘူးတဲ့ထစ်နေတယ်ဟုတ်ကဲ့ခုနှစ်နှစ်ကြာရင်ပြမှာပါခင်ဗျာကျွန်တော်တို့ box number 88ဟုတ်ကဲ့နည်းနည်းချင်းဒီကလိုင်းသိပ်ကောင်းနေတူတယ်နော်ဒါဟိုကလာပေါက်ထော်လာဟုတ်ပါဟုတ်တယ်ပေါက်ထော်ဆိုတော့ကလိုင်းကြရတီဝိုင်းမဟုတ်ဒီမှာဘာမှဖက်လို့မရဘူးဖြစ်နေတာဒါဒီမှာဟုတ်တယ်ဘာမှမပေါ်ဘူးဒီမှာစာတွေဖက်လို့မရစတစ်ကာပဲပေါ်တယ်စတစ်ကာတွေပဲဖြစ်နေတယ်ကျွန်တော်ဒီအတူတွဲရုပ်ဆောင်နဲ့ကားအများကြီးချင်နေတယ်မဲတဲ့နဲ့ကပါဟုတ်လीဆလန်းလေးတွေနဲ့လိုက်ဖက်တဲ့ဆိုလို့ရှိရင်ရိုက်ပါမယ်ကြည်သွားပါမယ်ကြည်တာကြည်တယ်ဒီမှာအသေးတွေပဲပြီးနေတယ်ဟိုင်းဟိုင်းမြန်မြန်ဆိုတော့ချစ်တယ်မရဒီ live ကိုကြည့်နေတဲ့ပရိသတ်များအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လည်းအခုဒီမှာဘယ်ကင်မရာကိုကြည့်ပြီးတော့ပြောရမှန်းမသိဘူးဖြစ်နေလို့ဖတ်ရပါတယ်စိတ်မပူပါနဲ့เนี่ยบาเมียชื่อเนี่ยเย็บไปป่ะแหละอีตินซาโมแหละโอเคป่ะนาวเย็บผู้ซีนหน้าได้ชื่อได้เย็บพี่ตาก็ได้เลยชื่อป่ะครับโหว่าชื่อมั้ยเนาะดุโตยตาโตยราละกองเลยชื่อมั้ยอะยวาโซอีสุไปเปียงได้สักกาลิอ่ะไต่ได้เปียงยวาโซอีสุเปียงได้สักกาลิชื่อป่ะดีเลยปุ๊บป้ามายึดท่าได้กาลิเลยชื่อป่ะดีครับဒီမွန်ကျော်တဲ့ဇကားရိုက်တဲ့အမှတ်တရလေးပြောပြပါရစေ။ဟုတ်ကဲ့ပါ။ဇကားရိုက်တဲ့အမှတ်တရတွေကတော့ကျွန်တော်တို့ဒီပေါက်တော်ထဲမှာရိုက်ရတာနော်။ဟုတ်တယ်နော်။ဒီဒီကပေါက်တော်တွေကကျွန်တော်ရှေးဟောင်းအိမ်တဲ့အိမ်မှာကျွန်တော်ရိုက်တာပေါ့နော်။နည်းနည်းကြာရှေးဟောင်းအိမ်နည်းနည်းလေး။အဲကျွန်တော်အရင်ခေတ်ကပုံစံမျိုးအိမ်လေးမှာကျွန်တော်ရိုက်ကြတာ။အဲအိမ်လေးထဲမှာပဲကျွန်တော်နေညာပေါ့နော်။အိမ်လေးထဲမှာပဲကျွန်တော်တို့ရက်20ကျော်လောက်ကြာပါ။ဟုတ်ပါရဲ့လေ။နိုင်စင်းနေရများနော်ဒီလား။နိုင်စင်းနေနဲ့များ။မတရားရပါရှိမယ်ဆိုဟိုကပြောလို့မရှိရလေဟိုကလည်းကလောမှာသွားရတာလေနောက်ဆုံးအင်းလေးနေအဲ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 ့တော့ကဟိုကလေလေးတွေအရန်တိုက်တာလေနော်ဟုတ်တယ်လေးတွေအရန်တိုက်လာပြီးအရန်တိုက်ပြီးတော့မနေ့အစောရေနော်အစောထိုင်တယ်လေးနာရီတိမ်ပင်လင်တိမ်ပင်လင်ပေါ့နော်ဘယ်လိုပြောရမလဲစကားတိမ်ပင်လင်တိမ်ပင်လင်ဆိုဆိုစကားမပြီးတိမ်ပင်လင်ဘာမှလို့ပြောလေဘာမှလို့ပဲပြောနေတာဝဲဝါတိမ်တိမ်ပင်လေနော်တိမ်ပင်လေတိမ်နေရနေအောက်မှာအဲ့လိုအများကြီးလေဟုတ်ကဲ့အဲ့ဒါကိုသူကလုံးကျွန်းလို့ရှိရင်မနဲ့၄နိုင်ထားပြီးတော့ရရ
ကိုရောက်တော့လည်းမရှိဘူးမရှိဘူးဗျာကြာတယ်ကိုရောက်တော့မရှိဘူးဗျာအဲ့ location scout လောက်တော့ငါကိုယ်တွားကြည့်ရချင်းမှာအေးတဲ့ချင်းရှိတယ်ရှိတယ်တကယ်တော့တကယ်တည်းရမရှိတော့တော့ပါသေးတယ်အဲ့အဲ့အမေတရားနော်အဲ့အမေတရားဘာလဲဆိုတော့သူတော့ခုရိုက်တာတကယ်ဘာလဲဆိုတော့အိတ်နိုင်နေအမလေးနိုင်မနက်လေးနိုင်ထားတဲ့အခါမှာအရန်နေအေးရေးမဝပဲနဲ့ shooting မှာငါပြန်လက်ကြီးရပါလားဟမ်အဲ့အဲ့ shooting မှာလေးအဲ့လိုလေးရရင်ရတယ်လို့လေးကိုကအဲ့လိုထိုက်ကုန်မှာအဲ့လိုလေးဟိုကဖြစ်တယ်ရလေးအနားယူတာပါအိတ်ပြီးတော့ပျော်သွားတာလေးအဲ့တော့သူကညမကောင်းချင်တယ်ပေါ့နော်အမတ်တရားတက်ဖို့မေးရိုက်တာအဲ့လိုအမကောင်းရအောင်ပါအောင်ပြီးမှကျွန်တော်ကယုံတင်မျိုးမှလို့ဒူရက်ဘက်လောက်ကြမှာတင်ပေးပြီရိုင်းရှေ့ဒရမာကားဆိုလို့လေအဲပြိတက်ကအဲ့ဒါကြည့်ပြီးရှိမှာအဲ့လေလေးညမ်းတိုက်တယ်အဲ့မနော်အဲ့အပေါ်မှာအဲ့တော့အဲ့တောင်ကုန်တက်တာတော်တော်လေးကိုပါလေခက်ခက်ကြက်ကြက်တက်ရတယ်နော်ဟုတ်တယ်အဲ့အမတ်တရားရိုက်တာနော်ကျွန်တော်ဆိုလို့ရှိရင်လေဘန်ကောက်ကိုသွားရရတဲ့ဟာလေးရှိတယ်เนาะဘယ်ရလဲဘန်ကောက်တော့၄ရက်၄ရက်သွားရရတယ်အဲဒီမှာမှာရိုက်တယ်ဘန်ကောက်မြို့ထဲမှာရိုက်တယ်ပေါ့เนาะအဲ့ကိုကြောင်မခေါ်ဘူးမပါတော့မခေါ်ကြအဲ့အဲ့မှာလဲကျွန်တော်ကတကယ်ကိုပေါ့တကယ်ကိုဘန်ကောက်မြို့ထဲမှာကျွန်တော်တကယ်လူတွေငားပြီးတော့ကျွန်တော်အမရိုက်ထားပေါ့ဆိုတော့တကယ်သဘောအကြောင်းကိုတော့ရိုက်ထားတာအဲ့အဲ့တော့ပါတယ်เนาะဟိုဘန်ကောက်ကဟိုစီးနေတာเนาะညာပါတယ်ညာပါတယ်စီးနေအဲ့ခံနေရအရင်ကညာကြည့်လို့ကောင်းနော်တုတ်တုတ်စီးသွားတဲ့ဆောင်းရခံနေပါလေဆိုလို့ရှိရင်တော်တော်လေးတော်တော်လေးသဘောကျတယ်စိတ်လှုပ်ရှားဖို့ကောင်းတာပေါ့နော်အဲ့လိုဆောင်းရခံလေးတွေ location လေးတွေကိုလည်းတရားပြီးစိုက်ပြီးတော့ဒါ driver တရားလေးတွေရိုက်ထားတဲ့စကားတွေဖြစ်ပါတယ်အဲ့ဘာလို့ဩော်တော့ကလေးလေးနဲ့ကောင်းတယ်နော်လေးလေးတော့ပြီးအဲ့ sometimes solution လေးတကယ်နော်သူတကယ်ရိုးရရားဒီရောက်ဒါမဲ့သူကယူရီးယားမဟုတ်ဘူးဟုတ်ပါဘူးမှန်ပါယူရီးယားယူရီးယားထင်တယ်အေးယူရီးယားထင်မဟုတ်ဘူးလားမဟုတ်ဘူးမှန်ပါအေးတော့တကယ်တူတာလေတကယ်တူတယ်သူဆိုလို့ရှိရင်လည်းယူရီးယားစကားတွေတခြားချက်ပြီးတော့တခြားလေးရိုက်ထားလို့နော်ဒီပါလေးတွေ့နေတယ်ရှိတယ်အဲကလေးဆိုလည်းတကယ်ကိုတော်တယ်ယူရီးဆိုလို့ရှိရင်လည်းတနာစရာတနာစရာတကယ်တကယ်တနာစရာမဟုတ်ဘူးအဲမြင်နေကြအလိုမျိုးတွေတိရုပ်ဆောင်မဟုတ်တဲ့ခါကြတော့ပိတ်သက်တွေအတွက်လည်းဒီကလေးနဲ့ပတ်သက်တဲ့သုံးဉာဏ်လေးကိုသိရှိမယ်မှတ်တရလေးဖြစ်မှာပါဟမ်ဘာမေးရဒီမှာတော့စာစာရေးတယ်ဒီမှာစာမပေါ်စာမပေါ်တော့ကျွန်တော်တို့ဘာပြောရမှန်းမသိဖြစ်တယ်အဲအဓိကကျွန်တော်ပြောချင်တာကတော့နမနောင်နောင်သွေးမင်းနေတယ်ဩဟုတ်ကဲ့ပါအခုနဲ့မှာတဲ့နောက်ထပ်ကဆက်ရဖို့စီစဉ်ထားရှိပါသေးလားတဲ့မတ်အိမ်နဲ့ဇီရိုကိုနောက်ထပ်တွေ့ရပါသေးရဲ့ဩဟုတ်ကဲ့ပါခင်ဗျာကိုဝိုင်းရတဲ့ကောင်ခင်ဗျာနှလုံးသားစီရင်ခဲ့ဟုတ်ကဲ့တော်တော်ကြာပါပြီကျွန်တော်တို့73နှစ်74နှစ်အနောက်ကလို့မှာဟုတ်လားအဲ့လိုရှိလားရှိပြီမှာရှိတော်တော်ဆိုတော့အဲ့လိုလောက်ရှိပါပြီဆိုတော့ကျေးဇူးတင်ပါတယ်ခင်ဗျာအာကျွန်တော်တို့အခုလိုမျိုးလက်အမနဲ့နောက်ထပ်ကားတွေအဲ့လိုမျိုးစီစဉ်ထားတာဒီ my side ရှိလို့ရှိရင်ကျွန်တော်တို့လည်းပြေးပါမယ်ခင်ဗျာဟိုပါပေါ့နော်ဟိုသူကတော့တက်ခါတော့ဟိုဟိုကားရတဲ့ခါကျရင်တော့ကြည့်လို့မကောင်းတော့တော့ဟုတ်ဟုတ်လေအဲ့ဒါရနေတိုက်တဲ့ဟာမျိုးပေါ့အဲ့လိုမျိုးဒီဆိုင်လို့ရတယ်စတီကာလေးလို့ပေါ့သူကစားမှာပေါ့အခုဘာရိုက်လဲအခုလိုက်ရိုက်နေတာဒီကာကိုယုံတင်တော့မယ်ဆိုတော့အခု live ပေါ့နော်ပြိတ္တနဲ့စကားပြောဖို့ကြိုက်နေတယ်အခုရိုက်နေတဲ့ကားကမပြောနဲ့တော့ဟာဝေးရကျွန်တော် photo shoot တွေပဲရှိတယ် photo shoot တွေလေးရိုက်ဖြစ်တယ်ဇကားကတော့ကျွန်တော်လေရနေမရနေတော့မှာကျွန်တော်နေတော့တော့မှာအမကဘာရိုက်ဘာမှမရဘူးအရင်လှုပ်ရှုပ်တယ်ကြီးတွေထွက်နေတာအဲ့လိုပဲဟိုကြောင်ညာလေးတွေဖိုတိုရှူလေးတွေအဲ့အားလေးတွေအမက page ကကင်မရာတွေ live twin လို့သာပြီးတော့ဒီကောင်မညင်ကင်းနေမညင်ကင်းနေမညင်ဖြစ်တော်တော်မူးနေတော့ဒါသာအဆင်ပြေပါဘူးအဆင်ပြေပါဘူးဒီလိုရနော်အမပြလိုက်ရနော်ပေးစမာလေးစာဝါနေတယ်ဝါနေပြန်ပြီမေးတယ်ပေါ့ဟာလိုင်းမကောင်းဘူးပေးစမာနော်
ပေးမှာလူမျိုးတွေပဲရုပ်ကလေးတွေပဲတဲပုံလေးအခုလိုကြည့်ရဲ့အချိန်မှာကြောကြောဒါဟိုလားဒါမဟုတ်လား7 cent ကလွန်လွန်လာလို့တဲပုံလေးပြန်ပေးလိုက်တဲပုံလေးကျူတဲပုံလေးแม่งายแย่ๆกากายกาลูกไก่กะมาเบรอชิอ๋อดีละเลยมาเนาะสตรอสนั่นน่ะนางขอไปบ่าเด้ดีละมาตัวนายเอาก้าวเลยมาก้าวไปขึ้นว้าไล่กูเนี่ยกูรู้แหละบ่าผิดแต่สุดฮะดีดูควายพี่ขอเนี่ยกูนี่กูดูดาแบบนี้ซูบ่าวมาเนี่ยเนี่ยโหลชัวร์โหลาโหคิวคิวตรงมาคือโดไปอ่านน่ะพี่บอกว่าวะเนี่ยไปบ่าวโอเคคนนี้นี่จ่ายหิงปริศติญาปริศติบดุฤลาជីจ่ามานะคนนี้เนี่ยจ่ายคนนี้เนี่ยสัตว์เต็มมาพี่ JCGB ยงนี่มาဖြစ်ပါတယ်ดาวิลาวิลาเอ้บอยๆๆอ๋อเดี๋ยวว่าดิพี่กันนี่มาพอเอ้โอเคนะสู้เนี่ยสู้หมดชิดเลยเปียวเลยป่ะชิดไปเราတို့ก็เลยชิดไปเนาะเลยเปียวเอาตามอ๋ออดิก็เลยบ่แม้นโหลก่อนเนาะโหตะอูอันนี้ปัญญาทําไมยาวะนะแกก็รู้สึกเลยนี่รู้สึกเลยอือป่ะใส่เดี๋ยวนี้พี่ก็อดป่ะဒီလိုကမ်းစုပ်ကိုဆိုရတယ်ဟုတ်တယ်ပြင်မနေပါဘူးပြင်မနေဆိုအဲ့ဒါကြောင့်လဲမင်းကတတိနဲ့ဟိုကဖြစ်သွားတယ်ဆေးရဘယ်လိုရောဆေးတည်းရဲ့စိတ်တည်းအရင်နေရတဲ့ဟာမျိုးရလို့ရှင်နေအဲ့လိုမျိုးဟိုတကားနဲ့တကားအလိုနည်းနည်းလေးတော့နိချားမှာအဆင်ပြေရတယ်လားမဟုတ်ဆိုတော်တော်နားလဲရနော်ဒီကားပြင်နော်နားနော်ไม่ได้หรอกไม่ก็เลยดีๆป๊อกสิดีกว่าโอเคฮะพี่เนี่ยเอาป่ะอ๋ออดิก็ไอ้คาแรคเตอร์ได้ดูเลยนี่เนาะคาแรคเตอร์มีพวกด้วยเนาะพี่ก็ไอ้เฮฟวี่ซีนนี่ก็รู้สิไอ้เฮฟวี่ปอมากูอ่ะมูดกูแท้ๆอ่ะได้หาอย่างอะไรแค่ๆๆဒီကားမှာဆိုလို့ရှိရင်ဒီအမားလေးကိုစိတ်နှမျိုးပေါ့เนาะဒါကတော့ပြိတ္တကိုတော့မပြောတော့ဘူးပေါ့เนาะပြိတ္တမပြောတော့ဘူးဒီနေတာမှန်မျိုးဖြစ်နေတဲ့ဟာလေးဆိုလို့ရှိရင်အဲတကယ်ဘယ်လိုပြောမလဲပြိတ္တတွေမြင်မှုနေကြတေးဥဆောင်တာမဟုတ်ဘူးပေါ့เนาะအဲအမျိုးလေးတွေအမားကိုဒါမြင်ရမှာပေါ့ဒီကားလေးကဒါတူးကြတဲ့ item လေးတွေပါတယ်ပေါ့เนาะဒီကားလေးကစူးစမ်းပြီးတော့လုပ်ထားပါတယ်လို့အပြစ်ပါยอกยาโดเป็มเตียวเว้ยเจ๋ล่ะอ้าน่ะโลตูโลเวจีเนี่ยโดเหมี่ยวจ๋าอ๋อเหรอตัวก้าวนะยูซันนาเว้ยฉี่บีงูพูส่องเลยอ่ะยิ้มมาไงเนี่ยดีกูโดนกาลงชิมเลยเจ๊ซุบาเออนานๆนะเนี่ยคนเนี่ยนี่ไม่จีไหนดีอูยยงเปยอ่ะมาไว้จีออกมั้ยโอเคเบนนี่ช่วยจีจีป่ะตาละจีเนาะทีนี้แท้มาเนาะมาคาแรคเตอร์อสานนี่เว้ยเนาะอ่าคือซะมีแต่กูดูสุดๆตบจ๋าเนาะอ่าดิสมานะชิอ่านะตอไอตีเยอ่าทีนี้ก็တော့มาอุเยปริตัตติยังคงตันนี่เหมือนกันมั้ยนี่ก็ทีนี้ไม่ดีไม่ห่มตาอะแล้วไม่ทีมาเน่แล้วไม่ห่มบ่าวไอ้แค่ก้าวเนี่ยดิมายชื่อว่าแหละเนาะดีไตแท้มาจนเราเปล่าเลยเนาะพี่ก็มาจนเราไม่ห่มไม่เปล่าไม่ห่มเหรอห่มบ่ได้ห่มบ่ได้ห่มมาเนาะอะแม่ชาวยอกูถ้าก้าวเนี่ยดิมายเว้ยแต่ก็อย่างนั้นเส้นนึงผิดแต่อคันนี้จุ๋ยเนี่ยอืมอ๋อญาติมาวางไว้จ้ะพี่สุบาเนี่ยลูกยังก็ยังไม่ตัวคนนี้ด้วยชื่อเนี่ยแหละพวกไอดอลนี่เนี่ยยังไม่เห็นเลยเนาะไม่เห็นเลยไม่มีมั้ยไม่มีหรอไม่มีจิซันโอราตูเนเนดิไบรท์จอมอ่ะพี่ตัดช็อตอ่ะอ
တင်းလိုက်ဒီမှာကြာဒီမှာကြာလိုက်တင်းမရဘူးဟင်ဘယ်လဲဒီလောက် brightness နဲ့တင်းဆိုင်ရမှာမလို့မဝင်တော့မှတော့ခိုင်းဆုံးနဲ့အချိန်ဘယ်လိုမျိုးခံစားခဲ့ရလဲဥပမာအမရရှင်ဝင်ရရှင်နေရမျိုးအာဘယ်မင်းဟုတ်တယ်မင်းအောင်လုံးကိုချစ်တယ်အော်နေမရနဲ့ပုံတက်တက်သွားလိုက်တော့အမတစ်ခွလေးလေးဟာမိဘနေရာသေဆောင်လိုက်ခံစားချက်ကလေးတဲ့ခုနဲ့အဲ့လိုလေးပြောပြပါဟုတ်တယ်မိဘနေရာခံစားချက်ကတော့အမအိုမမေအမအိုမေတော့ဒါဘာဖြစ်နေလဲအမသူ့မေရမှာဟုတ်တယ်မိဘနေရာခံစားချက်ဒီမရှိသေးဘူးသူအပြင်မဲ့နားတော့မိဘနေရာခံစားချက်ကဒီလိုပဲခံစားလိုက်တာပေါ့နော်အဓိကကတော့ဘယ်လိုပြောရမလဲဒီကားမှမဟုတ်တခြားကားလည်းရှိတော့ရှိတယ်ပေါ့နော်ဒါပေမဲ့ဒီကားကတော့ပို့ပြီးတော့ဟိုတိုးဆောင်တဲ့နေရာမှာတော့နောက်ပြီးတော့ဒီကိုအရန်ချစ်တဲ့တူဦးလေးသောတမီလေးတယောက်ပေါ့နော်အဲ့ဒီမီလေးတယောက်ကနေပြီးတော့မှအပြောင်းဆုံးသွားတဲ့အချိန်ကျရင်ဖခင်တရားရဲ့ပူပေါင်းမှုဒီမိသားစုတစ်ခုမှာဒီလိုမျိုးကိုယ့်ရဲ့ယတနာတွေပါဆုံးရှုံးသွားပြီဆိုတော့အတိခံစားချက်ကတော့ကျွန်တော်တို့ကတကယ်မရှိပေမဲ့လည်းရှိဘောနော်တကယ်သဘောအကြောင်းကိုကျွန်တော်တို့စိတ်ခံစားမှုနဲ့ကျွန်တော်ပေါင်းဆက်ပြီးတရားဆောင်တာပေါ့ညှိနှိုင်းပြီးတော့လုပ်ရတယ်နောက်တစ်ခုကကျတော့ဟိုအချိန်ချင်းပေါ့နော်ဒါရိုက်တာကလည်းကျွန်တော်တို့ကိုဒီခံစားမှုတွေရောက်လာအောင်သူကမကြိုက်မချင်းပြောပေးတယ်ပေါ့တခါတလေကျရင်ကျွန်တော်တို့ကခံစားမှုကိုတခါကျရင်လေဟိုချက်ချင်းမရောက်တာမျိုးရှိတယ်ဆိုတော့3နေ့ချင်းတေးဥဆောင်တဲ့ချိန်ကျမှအဲခံစားမှုကရောက်လာရတာမျိုးလည်းရှိတယ်ဆိုတော့ဒီကားမှာထူးထူးခြားခြားကျွန်တော်တို့ကဟိုတစင်းကိုတကတ်တည်းနဲ့မပြီးသွားဘူးပေါ့နော်အမှအနည်းဆုံး5ကတ်လောက်တော့ကျွန်တော်ပြင်ပြီးတော့ကျွန်တော်တေးဥဆောင်ပါတယ်ဆိုတော့3ကတ်4ကတ်မြောက်လောက်မှာတော့ဒီခံစားမှုကအပွင့်ဝင်လာတတ်တယ်ဆိုတော့ဒီကားလေးကတော့အဲ့လိုမျိုးတေးဥဆောင်မှုကိုပေါ့နော်ကျွန်တော်ခေါ်ပြီးတော့ရိုက်ရတာပေါ့ဘယ်လိုပြောရမလဲလာပါဦးကိုလာပါဦးလာပါဦးဆိုပြီးတော့ကော်ဖီလေးတောက်ပါအဲတရားတိုက်တာပေါ့နော်မတိုက်ဘူးမနော်တောင်းတောက်တာခုနကကော်ဖီလေးတိုက်ပါဆိုပြီးတော့အဖေတရားရဲ့ခံစားချက်ကိုအဲ့တော့အမပြပြမယ်အဲ့တော့အမပြောချင်တာပြောချင်တာဆိုတာဒီလိုလေဟွာဟိုငင်းတော့ဆိုလို့ရှိရင်လေအဲ့တော့အမေနေရာမှာမရောက်သေးတဲ့အဲ့ရွယ်အပြူတော့ကအိမ်တော်မကြခင်တော့ကဆိုလို့ရှိရင်အဲ့လိုဖိုက်ကြီးရတဲ့ character မျိုးတွေတဲ့မလားဟိုကလေးမိ character မျိုးအဲ့လိုမျိုးတွေရလို့ရှိရင်ဟိုရမ်းပြီးတော့လောက်ရတာပေါ့နော်အဲ့ဒါပဲလို့စာအုပ်ခတ်ထားတာနဲ့အဲ့သူများတွေကိုဘယ်လိုကြည်လေးလာရဲအဲ့အဲ့လိုမျိုးတွေကိုကြည်ပြီးတော့လေ့လာပြီးတော့ပဲကိုကလောက်ရတာလေဆိုတော့ဖြစ်နေရှိတယ်ခဲရင်လေအဲ့ခဲရင်လေဒါပေမဲ့အဲ့ဒီရဟာကိုကိုတကယ်ဖြတ်တန်းပြီးတော့လက်တွေ့တိသွားပြီဆိုတဲ့အခါကျတော့ဘိုက်ကြီးပူရတဲ့ခါကျတော့ဘိုက်ကြီးရဲ့အခါမှာဘာလို့ဖြစ်တယ်ဆိုတာခံစားချက်ကိုသိတယ်ပေါ့နော်အဲကလေးအမေတယောက်ဖြစ်သွားတဲ့ခါမှာကလေးပုံမှာထားရစီကဘာလို့လဲဆိုတော့ကိုကခံစားပြီးရအဲ့အဲ့လိုတိသွားတဲ့ခါမှာကျတော့သူကဘာဖြစ်သွားလဲဆိုတော့လှုပ်တဲ့ခါမှာပို့ပြီးတော့လှုပ်လို့ကောင်းတယ်အားချင်သူယူကအဲ့ဒါအဲ့လက်တွေအဲ့ဒါအကောင့်ထဲပေါ်လာယူပို့ပြီးအိုက်တင်ပို့လှုပ်လို့ကောင်းနောက်ဆုံးတော့သူကဒီလက်ကြောင့်လို့ဒါကိုပြောချင်လို့ပြောနေတာတော့ချောက်အကြာကြီးပဲအမစီးတဲ့နာနဲ့လေဒါဟုတ်တယ်မလားဒါဒီလိုအကောင့်ထဲပေါ်လာလို့ရှိရင်ဒါအိုက်တင်နေပို့ပြီးတော့လေလှုပ်လို့ပို့ကောင်းသွားတာဗျာအဲ့ဆိုတိတယ်အကောင့်ထဲပေါ်လာလို့ပြောတာဟုတ်ပါဘူးပြည်ပြောဖုန်းမှာကိုနေတို့ရပြိဿတရားဆဲနေဝင်တာမျိုးသူဝင်တော့အိမ်တော်နေပြုတ်ခိုင်းနေလို့တင်ပြောလိုက်ပါဖုန်းမှာပေါ်လို့နော်အမတို့နေကိုစပြီးမိဟန်မိကုန်တစ်ခွန်ရှိရနှစ်ယောက်ကအသက်ဘယ်လောက်กว่าလဲသူကလူကြီးတော့ကြီးမှာမလဲဟာကိုပေါ့အဲ့ဒါကိုနေကိုပြည်ဒီဦးနာနေလို့အဲ့လိုဖြစ်သွားတာတိလားသူကအငြင်းကအဲ့လိုဘသူတွေ့တွေ့အဲ့လိုပဲငါနေတာနေငါနေတော့သူကငါနေတော့နေတယ်ကြီးပဲတိလားတချင်ရှောက်ရှောက်မျိုးတွေတတအဲ့လိုမျိုးတွေတော့ရှောက်နောက်တာအဲ့မှသူနဲ့နေပြီးသူအချင်းကူရတော့ကျွန်တော်ကငယ်ပါလေဟောအဲ့ဒါတော့လူနဲ့တူပါလေအဲ့ဒါနေနေတယ်ဒါကျွန်တော်တို့ငယ်တုန်းကခြေခဲ့ရတယ်မင်းမီဆိုတော့စဉ်းစားကြည့်တော့ဆုံးနော်အဲ့တိခဲ့ရတာလေနေတော့ဘာလို့လဲဟိုကနေတာလေဟောမတန်တော့ပါညဝီကိုပါလားအဲနော်တော်တယ်ဟိုတိုင်းရှာရဲ့ညှိယူခဲ့ရတဲ့အခန်းလေးဟင်ညှိယူခဲ့ရတဲ့အခန်းအဲရှိတယ်ညှိယူခဲ့ရတာညှိယူရတာဟိုဟွာပေါ့ဟွာလေဟာလေကျွန်တော်တို့ကျွန်တော်ဟိုဟာဒီချောင်းရုပ်ရေးထားတော့လေချောင်းရုပ်ရေးထားမှန်ထဲမှာမြင်လိုက်တယ်မြင်လိုက်တော့ကျွန်တော်လှည့်ကြည့်လိုက်တော့အမရောက်နေတယ်လေအဲ့ဒီမှာအမကိုကြည့်လိုက်တဲ့ idea ကကြာတော့3ခေါက်လောက်ရှိတယ်
3ခေါက်လောက်ရှိတယ်ဟိုဟာကျွန်တော်ပြင်ပြန်လောက်ရတယ်ဟိုအဲ့ ID မရလို့ဆိုပြီးတော့လောက်ရတာပေါ့နော်အဲဆိုတော့အမတကယ်ရက်လိုက်ဂျာရက်ပြီးတဲ့အခါကျမှပဲအဲ့ ID လောက်လို့ရပါလေအဲ့အဲ့ဟာလေးကိုရှိတယ်သူကညှိယူရတော့မဟုတ်ဘူးနော်ပထမလေးမှမရက်ပြီဘူးဆိုတော့ကျွန်တော်ကအဲ့ ID လောက်တာလောက်လို့မရဟုတ်ဘူးအော်ခလေးပုံနဲ့လာရတယ်ဟုတ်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 တယ်အဲ့ကုန်းနေပြီ။ဘယ်နှမလို့လဲစဉ်းဝင်စားရလေနော်။ဟုတ်တယ်ဟုတ်တယ်။ဒီအဲ့အဲ့လေးရောအဲ့ရှိမယ်နောက်ပြီးတော့နိရတော့ဘာမှတော့တိတ်တော့မရှိဘူး။ရနေပါလေ။ဆိုကိုရအတိုင်းမကလည်းညီရဆိုတော့တိတ်မိစရာပဲ။အေးနော်။ဒီကားကပခုံးတော့ပဲပါ။ဒီက ID ညရတာသိမရှိဘူးဇန်ဇန်ညွန်းကတော်တော်ပြည့်စုံတယ်နော်ကျွန်တော်ကလည်းဇန်ညွန်းတိုင်းကိုပဲဒီကပြည့်ပြည့်အောင်လုပ်လို့ရတယ်ဆိုတော့ဘယ်ကမှတော့သိမလို့ညရတာညရတာသိမရှိဘူးမရှိဘူးအဲ့တော့ဟိုဒရိုက်တာလူကျင်တဲ့အတိုင်းကိုပဲဟိုပြောလုတ်ခဲတာပေါ့နော်ပြီးတော့အဲ့ဇန်ညွန်းထဲမှာပါတဲ့အတိုင်းကိုလုတ်တာပေါ့ဘာလို့နေအောင်လို့ဆိုတော့အဲ့တော့သိပြီးရညရတာတော့သိမရှိဘူးဘာလဲမိသားလေးလဲအကျင့်တယ်တီဟာဆန်ဆန်ဘာလဲလဲကြည့်လိုက်ပါဦးခုနေတော့မှာလို့ပထမဆုံးရိုက်တဲ့ကားဆန်ဆန်တဲ့လေဥမာလေဥပမာအမရဲ့ရှင်ဘောကြောင့်ရှိန်နေတာမျိုးရှိလားအများကြီးပဲလို့ပြောနော်ရှိန်နေတာမျိုးရှိလားမဝင်နဲ့မရှိန်ပါဘူးနေပွေးလို့နေရှိမျက်မှန်တော့ဝင်နဲ့တွေ့ရခဲ့ကားများလာတယ်ကိုနေတို့အနှစ်သက်ဆုံးကောက်သိချင်ပါရဲ့ဆက်လက်ပြီးတော့လည်းနှစ်ယောက်တို့အမင်းကံမျိုးဆက်လက်ပြန်ပြီးပါအနှစ်သက်ဆုံးကအများကြီးပဲလေအဲ့လိုအလိုတော်တယ်နော်အင်းနော်အများကြီးရှိတယ်ဆိုဟိုပြိတ္တကိုပဲမေးရမှာကျွန်တော်တို့ကတော့အကုန်ခါရင်အကောင်းဆုံးပြောင်းတော့တရုတ်ဆောင်ခဲ့ကြရတယ်ပေါ့နော်ဆယ်စုနှစ်တခုကြော်ခဲ့ပါပြီဒီ live ကမှန်းလဲကျွန်တော်လည်းပထမဆုံးတွေ့ပူတဲ့ live နော်မဟုတ်ကြလားမဟုတ်ဘူးလေဒါမဲ့မဟုတ်လေသူချိန်ကြရတယ်ခဏတပြုတ်လေးတော့ရှိတာအေးလိုင်းညိုတော့ပလက်ခဲ့သမျှဒီမှာတော့ခရုစိုက်ရှာတာလိုင်းညောပလက်လိုင်းညောအော်ဆိုချင်မဲ့ဒီအောင်ချင်မဲ့သူပြောတာဩအေးအဲ့မှာပလက်ခဲ့တဲ့မြန်ဒီမှာတော့ကြောက်ဥပါတယ်ဘာလို့လဲညောဆိုတော့မေးတတ်တယ်အင်းလဲဆိုရမ်းမေးတာကဲရမ်းမေးကွာအဲ့နာမည်မပြောနဲ့ဩကားကြီးတကားလုံးတော့မမမေးဘူးအေးအဲ့လိုမျိုးကားနာမည်လည်းမမမေးတော့မမမေးတကားပြီးွားရင်အဲ့ဒီဇက်ကောင်တွေကဇက်ကောင်တွေမေးပလိုက်မေးပလိုက်မေးပလိုက်ကမမေ့ရင်လည်းနောက်ထပ်အစ်စ်ထပ်ထည့်လို့မရဘူးမရဘူးเนาะမိကိုမေ့ပလိုက်မှပဲရမှာဘာလို့ဆိုတော့အရင်များွားလို့ရှိရင်ကျတော့အစ်စ်ကထပ်ပြီးတော့တိုးဖို့လည်းအဆင်မပြေဘူးနောက်ပြီးတော့အရင်ကကားပေါင်းများဆိုတော့မမတ်နိုင်တော့ဦးနောက်ကနဘူရီကမှ6ဦးပြိမကောင်းဆိုတော့မမတ်နိုင်ဘူးငါတိခဲမမတန်နာဝင်မေးထားရင်ကိုယ်နဲ့မှဟုတ်လေသူကလည်းအမြင်ကြီးပြောပြပါဘူးသူကလည်းအတန်နာကိုယ်ကနေထားမိမှကိုထပ်哦ဟုတ်လား fish man la me me but do you like it hey နာကို do you like it အရင်ကတော်တော်ကောင်းပါလေ production design တွေကရန်ကိုသဘောကျတယ်ရန်ကိုလည်းအသေးစိတ်စံတယ်เนาะနောက်ပြီးကိုထက်က director ကိုဝင်းလွင်ထက်ကဒီကားမှာသူက presentation ကိုအစ်စ်တင်လောက်ထားတယ်อืมအဲ့လိုမျိုးเนาะဟိုဟိုတက်တူတချို့နေရာဆိုလို့ရှိရင်လေအော်ဟိုတနေ့အောင်မှာပဲဟိုအမေးလိုက်တယ်ဟိုနားမျိုးအဲ့ဟာမျိုးဘတ်ဟိုကိုကထင်လိုက်တာကိုကတမျိုးပေါ့နော်ထင်လိုက်တာဒါပေမဲ့အဲ့လိုအဆန်းပေါ့နော်အဆန်းဖြစ်နေတာအဲ့ဒါသူရဲ့ presentation အဆန်းသူရိုက်ထားတာတဲ့အဲ့လိုပြောတာအဲ့မျိုးတွေပါတယ်မိုက်တယ်နေနေကြနေနေကြဟိုကြည့်နေကြပြင်ပြမှုပုံစံမျိုးဟုတ်ဘူးကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်တို့ဒီ time chain တွေကိုပေါ့နော် chain တွေကိုကျွန်တော်တို့ကဟိုစပြီးကလေးပျောက်သွားတဲ့ချိန်တွေပြန်စပြီးတော့ဆက်ကိုပြန်ပြီးတော့flash web ပုံစံမျိုးနဲ့ပြန်သွားတာဆိုတော့ကားလေးကတော့စိတ်ဝင်စားစရာကောင်းကြည့်ရင်တော့အစကနေမှီမရမှီမရမှာအစကနေမှီမဒီကားကျွန်တော်အဲ့ပြဿနာရှိရဲ့ကားလေအစကနေကျွန်တော်တို့ကြည်မှဒီကားကိုနားလဲမှာနားလဲမှာအကယ်ရှိပိုင်းလေးနည်းနည်းလွတ်သွားတယ်ဟိုတမျိုးလေးဟိုနားမလဲသလိုဖြစ်သွားနိုင်တယ်အဲ့အဲ့အဲ့ဒီတော့တတိပေးကြည့်မယ်ဆိုလို့ရှိရင်အစောကြီးယူနေမှာသွားထိုင်နေပါအဲ့တော့ယုံကိုရုပ်ရှင်ယုံကိုသွားရဲဆိုလို့ရှိရင်နောက်ကြပြန်မသွားပါနဲ့မပြခင်လေမရှိနိုင်အောင်ကြိုးစားပြီးတော့သွားပါလို့ဒီ live ခံနေတာဒါမှမကြည့်ဆိုရင်ရက်နေရအဲမာကြည့်နေပါတော့နောက်ကြသွားရင်ဇက်ကိုလွတ်သွားမှာဆိုဟုတ်နားမလည်မှာဆိုခဏရက်နေမှာကောင်းကြည့်ရက်
ကျေးဇူးပါ။ဟောက်စိတ်ကြီးမှာအကိုနဲ့အမတို့အခက်ခဲတဲ့ဇာဝင်ငယ်ရှင်ပြောပြပါလား။အခက်ခဲတဲ့ဇာဝင်ငယ်ကကျွန်တော်တို့ဇလန်းရဲ့ဒီအဝါပေါ့ဇလန်းရဲ့ climate လို့ပြောရမှာပေါ့နော်။အဓိကအာဒီဇလန်းတစ်ခုလုံးကိုအုံလုံးလေးတည်ပြီးပြည်ပတ်ကိုပြောပြတဲ့နေရာမှာပေါ့နော်။အကြောင်းအရာတော့ကျွန်တော်ပြောပြခြင်းတော့ဘူး။အဲ့ဒီအချိန်မှာကျွန်တော်တို့အမားနဲ့နှစ်ယောက်တည်းအဲဒီဥဆောင်နှစ်ယောက်တည်းပေါ့နော်အဲဒီသမီးလေးနဲ့ပတ်သက်ပြီးလောရတဲ့ဆယ်ဇဝင်ငယ်ရှိတယ်အဲ့ဒီဇဝင်ငယ်ကလည်းဟိုကျွန်တော်စစောပြောခဲ့တဲ့လိုမျိုးပဲစိတ်ခံစားမှုပေါ့နော်အမားကလည်းနှစ်မျိုးလောရတဲ့ဟာမျိုးအဲ့ဒီဇဝင်ငယ်ကတော့အမှန်မှန်ရဖြစ်တယ်အရန်လည်းပင်ပန်းတယ်ပြီးတော့ဟိုဒီဇက်ဒန်းတစ်ခုလုံးမှာအဲ့ဒီစင်းကိုလည်းကျွန်တော်အကျိတ်ဆုံးဖြစ်တယ်ပေါ့နော်အဲ့လိုလေးရှိပါတယ်အမားအနေနဲ့မလေးပြောချင်တယ်ဆိုတော့အဲ့ဟာကိုလေအဲ့ဒီဇဝင်ခန်းကိုဇညောဖတ်ပြီးရတဲ့အခါမှာဘာလို့အောင်လို့တည်တယ်။ဘာအိုက်ဒီလုံးအောင်မစဉ်းစားလို့ကိုမရ။ဒီခလေးရဲ့အိုက်ဒီနဲ့အမေရဲ့အိုက်ဒီနဲ့အိုက်ဒီနှစ်မျိုးကိုကွဲအောင်လေ။ဒီခလေးရရတယ်ကွာအဲ့ဒါပါဖြစ်။ဟိုဟိုတကယ့်အိဒီဖြစ်မှာလည်းပြောလိုက်တယ်။ကွဲအောင်လို့လေအိုက်ဒီကိုဟိုဘလို့ပုံစံနဲ့ကွဲအောင်လို့လေဒီခလေးအိုက်ဒီကိုဖြစ်အောင်ဘာလို့လုံးအောင်မလဲဆိုပြီးတော့စဉ်းစားတာ။စဉ်းစားတာမသိဘူး။လုံးမထွက်လာအဖေကဘလို့နော်မသိဘူးအဲ့ကြတော့ဟိုနောက်ဆုံးအဖေကဘာထွက်သွားလဲဆိုတော့အိတ်ကလေးလုံးကလေးပုံစံနဲ့လုံးဝမင်းဟာမှာတကယ်အိတ်ပြင်းအိတ်ကလေးလေးကိုတကယ်မပြောရမယ့်အိတ်တွေကိုကဲမဲ့စကားတွေကိုသူ့အရင်ပြောခိုင်းလိုက်တယ်သူ့အရင်ပြောခိုင်းလိုက်ပြီးတော့မှသူ့စီကဒီ flow တွေအဲ့ဒီမှာသူ့အမူအရာလေးတွေအဲ့ဒါတွေအကုန်လုံးအဲ့ဒီ acting ကိုယူထားတယ်လုံးဝ copy လုပ်ထားလိုက်တာသူ့လုံးဝတောက်လျှောက်ကိုလုံးဝမျက်နှာမလွယ်ဘူးလုံးဝကြည့်တယ်သူအတန်လေးနေပေါ့နော်သူလေးလေးသိမ့်လေးနေသူပြောတာလေး movement လေးအဲ့ဒါလေးအကုန်လုံးရပြီးတော့ဘာလို့ဆိုအတိတ်ကလည်းသူဖြစ်ကိုဖြစ်ရမှာလေသူဖြစ်ရမှာဆိုတဲ့အတိုင်းကြောင့်အမသူ့အတိုင်းဖြစ်ကိုဖြစ်မှာရမှာအတိုင်းမတူလို့ရှိရင်လေးလေးသိမ့်ပါညာလွယ်လို့ရှိရင်အဲ့ဒါအဲ့ဒီကမှားတယ်ဘယ်လိုမှအဲ့လိုခံထားနော်ဆိုတော့အဲ့ဒါလေးကိုတော့အမဟိုနောက်ဆုံးအဖေကအဲ့လိုပေါ့နော်သူ့ကိုလုံးဝလှုပ်ခိုင်းလိုက်ပြန်မှာကိုအတိုင်းတိုင်းလုပ်တော့နော်အဲ့ဒါလေးကတော့အရင်လဲကိုမလှုပ်ခဲ့တဲ့မလှုပ်ဖူးသေးတဲ့ character ဒါရီအရာဒါ acting အစ်စ်တီလို့ပြောလို့ရတယ်ပေါ့နော်ဒါဒီ box AD မှာအဲ့ဒါလေးတွေ့ရမှာပေါ့နော်မမရအဲ့ဇဝင်ကကင်မရာနှလုံးတစ်ခါလေးရိုက်တာနော်ဒီဘက်ချမ်းကိုရောမဘက်ချမ်းကိုရောတစ်ခါလေးရိုက်တာခံစားမှုတွေကတော့တည်မလားဟိုတယောက်နဲ့တယောက်အချိန်ဆမိမိလေးနဲ့တော့တိုးဆောင်လို့ရပါတော့တော်တော်လေးသဘောကျပါတယ်ကလေးလို့ပြောရမှာအဲတော့အဲ့တမီးလေးနေတော့ကြွေရတယ်ဗျာတမီးလေးရောက်တမီးလေးရဲ့အဲသူအဖေတယောက်ခံစားချက်ပေါ့နော်သူအဲ့လိုမျိုးလေးခံစားပြီးတော့လောက်ပါအေးဇဝင်ငန်းလေးစဉ်းစားရင်စိတ်ထဲမှာဟိုနောက်တစ်မျိုးလေးဖြစ်လာတယ်ဟုတ်တယ်ဟုတ်တယ်တော်တော်လေးကောင်းပါတယ်အဲဇဝင်ငန်းနော်ကိုကကိုရိုက်ပြီးကိုကကိုချီကျူးကြတာအဲ့လိုမထင်ပါနဲ့လို့ဘတ်လို့မေးတာကဘတ်လို့မေးတာလေအဲ့ဒီဇဝင်ငန်းလေးကိုကျွန်တော်တို့ကြိုက်ပါတယ်မှတ်တော်ရယ်နော်အေးဇဝင်ငန်းလေးကိုအများကျွန်တော်တို့သဘောကျပါတယ်အဓိကမှတ်တော်ဝင်ကြိုက်ရလားအဲ့မှာ production design လေးလေဖြူဆိုရဲဇဝင်ကာရိုက်တာပါတဲ့ကားလေးမှတ်မိတယ်။ဟာတည်ပြီ။ဘယ်လိုမောင်းတော့။အမနော်ပါ။အမမမီဥပါတော့ပြော။နေလောင်ပန်းဆိုတာ။ဩဥပွားရိုက်တာ။ဥပွားရိုက်တာဟုတ်တယ်ဟုတ်တယ်။နေလောင်ပန်းနေလောင်ပန်း။တိုက်ခန်းလေးတစ်ခန်းပါလေ။ဟုတ်တယ်ဟုတ်တယ်။အားကမ်းလိုက်တယ်နော်။နေလောင်ပန်း။ဘာမေးထား။ငိုပြန်ဘောင်းလေးငိုပါဦး။မနဲ့။ဘောင်းလေးပေါက်လိုက်တော့ရိုးတဲ့ကားလေးတစ်ခါလိုက်။အဲ့ကောင်ကဒီပါ။ပြောနေတာဒီပေါ့ဟုတ်တယ်လားအမနဲ့ကိုနဲ့ရိုးတဲ့ကားလေးတကားတော့ရိုက်ပြီဒီတိုက်ရွေးကြတာရိုးလို့ကောင်းပါတော့မင်းဘယ်လိုလဲဖြူရှော့နော်၄၀ရေဖြူအချစ်ပေါ့အချစ်တော့ဖြစ်ရတယ်ရပါရဲ့ဘာလို့ရုံတင်တဲ့အချိန်မှာပြိတ္တနဲ့တွေ့ဆုံမှုရှိပါသလားတဲ့ကိုနဲ့မှအတူတူဆောင်ကြလို့ပါကျွန်တော်တို့လည်းစူးစမ်းပါမယ်ကျွန်တော်ကတော့နည်းနည်းရောက်မယ်နည်းရောက်နေမှာဆိုတော့လေတိတ်အမခံလို့မရသေးဘူးဒါပေမဲ့
င်းယုံတင်တဲ့အချိန်မှာယုံတင်တဲ့အချိန်မှာနေမှာရောက်နေမှာကျွန်တော်ဒီနေ့ကျောင်းကိုရောက်နေမှာမဟုတ်ဘူးနေကိုအေးဟုတ်တယ်မောင်မောင်လည်းအာခေါ်ရဲအားရဟုတ်โอเคကျွန်တော်တို့ယုံတင်တဲ့အချိန်မှာလည်းပြိသက်နဲ့တွေ့နိုင်အောင်တော့ကျွန်တော်တို့ကြိုးစားပါမယ်ခင်ဗျာဆိုတော့ကျွန်တော်တို့နောက်ဘူးတော့ဟိုတေးချာမတေးချာတော့မတည်သေးဘူးပေါ့เนาะကျွန်တော်တို့ဒီ page တွေအားလေးပြောမှာကျွန်တော်တို့ပြန်ပြီးပြောပါမယ်ခင်ဗျာခုနကဘာတိနဲ့ပြောမလို့တခုပေါ်လာအခုမေ့ပါတွေ့တာအုံးမကောင်းတော့ဘူးဇာတ်ကားတွေအကြောင်းကိုတယောက်မေးထားတာလည်းအရင်ကတည်းကကိုနဲ့မှာတဲ့ဒီဇာတ်ကားတွေကနေပြိသက်အတွက်ပေးခြင်းတဲ့ message တွေရှိရင်ကိုရောမှာပြောติการะล่ะโอเคติการะอ๋อไม่ไปเลยเมสเสจก็ตีโลชินะมาดิไลฟ์ซะซาอุโลมาတော့อะมาတော့ပြောပြီးပြောပြီးပါတယ်ดิပြောပြီးပါတယ်ဆိုတော့ဒီလိုမျိုးသူကဘယ်လိုပြောမလဲဆိုတော့ဒီမိဘเนี่ยကလေးဒီကတော့မေတ္တာတရားပုံမှာအခြေခံပြီးတော့มาဒီကလေးလူကုန်ကူးမှုတိုက်ချဲ့ရေးလည်းပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဘယ်လိုပြောမလဲဒီမိဘမေတ္တာရယ်လူကုန်ကူးမှုရယ်နောက်ပြီးဥပဒေဆိုင်ပတ်သက်ပြီးတော့ပေါ့နော်အားမျိုးတွေအားနည်းချက်ရှိရလေးတွေတချို့ပါလေးလက်ရှိအခြေအနေတစ်ခုပုံမှာလည်းကျွန်တော်တို့နည်းနည်းလေးထင်အပ်စေအောင်ကျွန်တော်ရိုက်ကူထားတဲ့ပုံစံလေးလည်းရှိတယ်ပေါ့ဒါကတော့အပြောင်းလဲကာလမှာ error လေးတွေရှိနေတာပေါ့နော်ဥပဒေဆိုင်ရာမှာလည်းနည်းနည်းလေးနည်းနည်းနှောင့်နှေးမှုလေးရှိရတာလေးတွေကိုလည်းကျွန်တော်ဒီဇာတ်ဝင်ဒီဇာတ်ကားထဲမှာထည့်ပြီးတော့ကျွန်တော်ရိုက်ထားတာရှိပါတယ်ခင်ဗျာနောက်ပြီးတော့အဲ့ထဲမှာဘာလဲဆိုတော့ဟိုဟိုကလေးဟိုပေါ့နော်မိဘတွေအနေနဲ့ပေါ့နော်အဲ့လိုဟိုဘဲသွားသွားပေါ့နော်ကိုကလေးပိုင်ပါတယ်ဆိုလို့ရှိရင်ကလေးတော့အမြဲတမ်းဟိုတတိကိုလုံးဝမလွတ်စီပဲနဲ့တဲ့မလားတခါကျအဲ့လိုကလေးလေးတွေပါတယ်ဟိုလက်တွေပဲမတွဲထားတဲ့မလားသူတို့ကသူတို့လေအဲ့လိုရှက်ထွက်သွားတာမျိုးတွေတဲ့မလားဟိုဒီကားထဲမှာဆိုလို့ရှိရင်ဒါတဲ့မလားခဏလေးနေခဲ့နော်ဆိုပြီးတော့ဒါရေခဲမုန်သွားခါမှာဒါမဖြစ်တဲ့နဲ့ဟာဖြစ်ကုန်တာလေဆိုတော့အဲ့လိုမျိုးပေါ့တတိလက်လွတ်မဖြစ်စီဖို့ပေါ့နော်ဒီကားထဲမှာအဲ့ message လေးကိုလည်းပေးထားတယ်အာဟိုအပြင်မှာလည်းအဲ့လိုဒီလိုခဏနေခဲ့အောင်ဆိုတဲ့ဟာမျိုးတော့မဟုတ်ပဲနဲ့တချို့အမဟိုဟိုလိုမျိုးအဲ့လို Facebook မှာတစ်ခါကြာလို့ရှိရင်တက်တက်လာမျိုးရှိရတယ်မှာခလေးကအဲ့လိုမျိုးလေးလက်မတွဲထားလို့ရှိရင်လေးအဲ့လိုရှောက်ပြီးတော့လေးခလေးဟိုယောက်ျားလေးပါသဘောဆိုရရန်ဆော့တတ်တော့လေးတက်မှာဟိုထွက်သွားလို့ဟိုရှောက်ပြီးတော့အဲ့လိုမျိုးပါညာဆိုလို့ရှိရင်လည်းဘလို့ပဲဖြစ်ပေါ့လို့ယောက်ျားလေးဖြစ်မိန်းကလေးဖြစ်ပေါ့အဲ့တော့အရန်အဲ့လိုပေါ့ဟိုတတိတော့ရှိဖို့လိုတယ်မိဘရဲ့အနေနဲ့လေခလေးလေးပျောက်မသွားအောင်လို့ပေါ့နော်အဲ့ဒါလေးလည်းအဒီကားထဲမှာဒီကလေးပျောက်သွားတာနဲ့ပတ်သက်ပြီးတော့ဒါဆိုတကယ်အကြီးကြီး message ကိုအကြီးကြီးပေးထားတာပေါ့เนาะအဲ့ဒါလေးပါတယ်ဟုတ်တယ်ဒါကတော့ဟိုဇာတ်ကားကတော့ဒါ true story တော့မဟုတ်ဘူးပေါ့เนาะဒါပေမဲ့အပြင်မှာတကယ်ဖြစ်လေဖြစ်တာရှိရဲ့ခံစားမှုတွေဖြစ်လေဖြစ်တာရှိရဲ့အကြောင်းအရာတွေပုံမှာလည်းအခြေခံထားရလို့ပြောမှာပေါ့ဟိုဒီကားရဲ့တုန်းကဆိုလို့ရှိရင်ကျွန်တော်တို့ဒီ meeting လုပ်တဲ့ meeting နှမ်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတပ်ပုံလေးရှိရဲ့ဟုတ်တယ်ကျွန်တော်တို့ဒီကလေးတွေတကယ်ဒီကကုန်ကူးရတယ်ကုန်ကူးမှုဟိုတပ်ပုံအစစ်တွေပေါ့နော်အဲ့အစစ်တွေနဲ့ကျွန်တော်တို့ဒါအခြေခံပြီးတော့အဲ့ဒီပုံမှာအခြေခံပြီးတော့ကျွန်တော်တို့ဇာညုံတွေစပြီးတော့တိဆောက်ကြရတာအဲ့လိုမျိုးလေးကျွန်တော်တို့တကယ်ရှိခဲ့တဲ့ဟာတွေကိုပါကျွန်တော်အခြေခံပြီးတော့ကျွန်တော်ရေးထားတာဟိုဖြစ်ပါတယ်ဆိုတော့ခံစားမှုကတော့ကျွန်တော်တို့ကဒါအပြင်မှာတကယ်မိဘတွေခံစားနေရတဲ့ခံစားမှုတွေနဲ့တော့ဟိုတသားတဲ့ထားတဲ့အခါကျတော့ပရိသတ်ကဟိုလိုပြောမလဲဟိုစိတ်ဝင်တစားနဲ့ကြည်ရမယ်ရုပ်ရှင်ဒရမာကားတကားလို့ကျွန်တော်မြင်တယ်လိုပဲဖြစ်ကြည်ရတာတန်းလို့ကွာဟုတ်တယ်ဟုတ်တယ်အဲ့လိုပြောချင်တာအဲ့လိုမျိုးပြောချင်တာဒါကိုပြောချင်တာဒါကိုပြောချင်တာစင်မောင်မောင်လာပြပေးဦးမလားတိတော်ဆိုဖို့မရှိဘူးစင်မောင်ပြမလားဆိုတော့ producer ကိုမေးရမယ်နဲ့တူတယ်ဟုတ်တယ်သူစင်မောင်ပြလို့ရှင်လည်းသူကလိုက်မှာအော်ဒီ producer ခေါ်မခေါ်တော့မသိဘူးတိုင်ပါမန်းလေးတော့ဘောရှိလား shopping လေးပါလေးလုပ်ရင်းနေပါတော့ cinema ပြည်သက်တွေလည်းတွေ့လို့ရအောင်နော်မန်းလေးလားမန်းလေးလားဘောရှိလားမန်းလေးလားဘောရှိလားတဲ့ဟို season ဘို season ထားတယ်ဆိုရင်တော့ကျွန်တော်စူးစမ်းမယ်ပေါ့နော်ကျွန်တော်စူးစမ်းနေပါတယ်ဒီချိန်မှာတော့စူးစမ်းရပဲပြောအောင်စူးစမ်းเดี๋ยวจะดู Academy ยามเลยส่วนเนี่ยบลูคันซ่าเอาแล้วเออ
ခံစားမှုကတော့ဟိုဟိုဘယ်လိုပြောရမလဲကျွန်တော်တို့မရဘူးတော့မသိဘူးဗောနော်200 200မဟုတ်ဘူးမဟုတ်လေ200တီးရမှာတကယ်မှာတကယ်မှာတစ်နှစ်တည်းမှာရရဘူးနော်တစ်နှစ်တည်းမှာကောမှာ character တွေအများကြီးတော့တေယုံမဆောင်ဘူးတဲ့ character တွေရှိပါလားတေယုံမဆောင်ဘူးတဲ့ character တွေရောရှိတော့ရှိနိုင်မှာဘာလို့ဆိုတော့လောကကြီးမှာလူတွေကတော့တေယုံတွေကအများကြီးရှိအောင်ပါတော့ဇယိုက်မျိုးစုံတေယုံတစ်မျိုးစီဖြစ်နေတော့လေအင်းဘောဟိုရှိကြီးအောင်မှာပါတော်ကြီးပိုလီယိုဖြစ်နေရတော့ပေါ့ဆိုဟုတ်တယ်လားမဆောင်ဘူးဟိုဥပမာပြောပြတာပါ character ဆိုတာမျိုးဆိုရှိတယ်လို့ဇယိုက်အများကြီးရှိရဆိုတာဥပမာနေနဲ့ပြောလိုက်တာပါအဲ့ဒါပေမဲ့တကယ်လားဟုတ်လေရရမှာဆိုတာလို့နေလေပိုလီယိုဖြစ်တာကိုရရတော့ပါလေမအိုင်ဒီနေတော်တော်ရေးမလဲမသိတော်တော်စိတ်ညစ်စရာကောင်းပါတော့ဒီပေါ်ကိုယုံနေဆိုတော့ဟိုပါပေါ့လေဟုတ်လေအမှန်တကယ်တော့အရန်ခတ်ပါလေအရန်ခတ်ပါအရန်ခတ်မဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ကိုကတလွဲတွေလုံးမပြီးတော်တော်ဟုတ်တယ်ဆင်းရဲအောင်ဒုက္ခရောက်မှာလို့ပြောတာတာဝန်လည်းကြီးအေးတာဝန်ကြီးရပါလို့တော်တော်ဟာဟာဟီးရဖြစ်နေအမေအမေမသိရဲ့ကျေးဇူးတင်ပါတယ်အရင်ဆုံးရမ်းချစ်တယ်ဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါဝါနေရတဲ့အခုပြန်ကြည့်သွားပါမယ်ဆိုင်းတယ်แกมาแฟนนี่ด้วยบลาทีนี่ป่ะเลยแฟนคุณน่ะมาด้วยแฟนนี่แฟนนี่บลาทีนี่ป่ะโอเคอ่ะไม่ป่ะอะคุณน่ะมาด้วยแฟนนี่บลาทีนี่ป่ะอ๋อดาปริตัสสว่าก็ยีป่ะป่ะดิเนาะโอเคบลาทีๆเกาหลีเยจูซังหมู่ดิโคเรียเยติญญาหมู่นี่ป่ะเนาะอะไรอนุปัญญาဟိုအတိအမှန်ပြုတ်ရတယ်ပြိတ္တကဟုတ်တယ်လားကျွန်တော်တို့အမှုပညာရဲ့ရှင်သန်မှုကပြိတ္တနဲ့တထက်တယ်ပါပဲကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီလက်ရှိပေါ့နော်အဲကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်နှစ်ဟာ19နှစ်ရှိနေပြီ19နှစ်ရှိပါပြီဒီတော့ကလည်းမှာအမားကတော့နှစ်20ကျော်လောက်ရှိနေပေါ့25နှစ်လောက်ရှိကွနော်ဟုတ်တယ်သူပြောလိုက်မှာကိုရောပြန်တွေ့အောင်မင်း25နှစ်လောက်ရှိနေတယ်သူပါလေ25နှစ်ပဲထားလိုက်ပါအစ်ထားလိုက်ပါတော့ထားလိုက်ပါတော့အခုလိုမျိုးရှင်းနေနေတာပြိသက်ကျမဆိုသူတည်းအရင်ကြီးပါတယ်လှုပ်ချလိုက်တာအခုလိုမျိုးကျွန်တော်တို့လူပညာအရာအခုအချိန်ကြီးရှင်းတန်နေတာဒီအားပေးတဲ့ပြိသက်ရှိနေလို့ဆိုတော့ကျွန်တော်ရဲ့ရှင်းတန်မှုကပြိသက်နဲ့တသားလေးဖြစ်နေအဲ့လိုမျိုးပြောချင်ပါတယ်ခုနေတော့ဟိုရအားပေးလာသက်73နှစ်ထဲရတယ်အခု31နှစ်ရှိနေပြီအရင်ကြိုက်တယ်โอเคအမောလေးဟုတ်ဘယ်နှစ်ရှိပြီလို့ပြောနေတယ်အရင်ပေးတာလိုက်တွက်နေမှာပေါ့ဒီတော့31နှစ်ရှိပြီကျွန်တော် 25 နှစ်ဟုတ်ကဲ့တော်တော်မင်းသားတွေကဘာဖြစ်လို့လဲတအားငယ်ချင်းကြာနော်ဟိုမင်းသားတွေကဆိုတခြားမင်းသားတော့မဟုတ်ပါဘူး25နှစ်လို့ထင်ရတယ်ကျွန်တော်ကကြာတော့အသက်ကတော့ကြီးပြီပေါ့နော်25နှစ်ထင်ရတာကဲဘာဖြစ်ချင်တာဟုတ်တယ်အဲ့ဆက်ငါနေတော့လည်းကြည်ွားတာမေး။ Okay ဆက်ချက်နဲ့တောက်လိုက်ပါရော။အဲ့လိုလောက်။အဲ့ရ။အမကတက်ကိုတက်ကိုမိထားလိုက်တယ်။အတက်ကတက်တက်လူကတက်တက်ပဲ။အတက်ကိုမခေါ်ပါလို့ဆိုတော့။ဘာဆိုကိုအမေ။အမကအရင်တော့ကပုံစံတိုင်းပါ။ဘာမှမပြောင်းလဲဘူး။တကယ်ပြောရင်ပြိတက်ကိုမိကြည့်။ရရလက်ဖက်ကလေးစားရ။မစားစားတာစားပြရတယ်မပြောလေပြောစီ။တကယ်ပြောတာအရင်တိုင်း။အမကဟိုလေအမဘာဖြစ်လို့လဲဆိုတော့အမေမကုတ်ကိုနှုတ်တယ်လို့ပြောတာမဟုတ်ပါဘူး။ဟုတ်ပါလေ။ဟိုအခုတတိအဲ့လိုလေ။ဘယ်ပြောမလဲ။အပျော်ကြိုက်တာလေမ။ပျော်ရမယ်။ပျော်ရမယ်။စိတ်ချက်ဟိုအများကြီးစိတ်ဟိုစိတ်ကိုအဲ့လိုစိတ်ညစ်စရာတွေအပူတွေကမယူလုံးဝလက်မခံချင်ဘူး။အဲ့တော့ဘလိုနည်းနဲ့ပျော်ရမလဲဆိုတော့ပျော်အဲ့လိုအပျော်လိုက်ရှာပြီးတော့ပျော်ထွက်တယ်လို့ပြော။ဆိုတော့အဲ့လိုငြင်းတဲ့အဲ့လိုစိတ်ကိုပြောင်းတာစိတ်ချမ်းသာတာနဲ့အဲ့လိုပဲနေချင်တဲ့လူမျိုးပေါ့နော်ဆိုတော့အဲ့လိုစိတ်ညစ်စရာတွေအပူတွေလာလို့ရှိရင်အာမရအောင်လုံးဝမခံစိတ်ကိုပြောင်းတာတော့ကိုကလူတွေထောက်တာကိုကအဲ့လိုမပြောပါဘူးယူအခုလူငယ်ကြီးနဲ့ပေါင်းတယ်အဲအဲ့လိုညပျော်ပျော်နေတယ်ခွီးတယ်ပေါ်တယ်နေတော့လိုက်မယ်မောင်စကားဝူတဲ့အဲ့လိုပုံစံလေးတွေရိုက်ပါအောင်အာမောင်စကားလို့ပုံစံမျိုးလေးရိုက်ပါအောင်
မနီကတော့တော့လည်းလေဟိုဘယ်လိုပြောမလဲတော့အဲ့လိုအဲ့လိုဒရမာရဲ့အများကဟဲဗီအများပါလို့ရှိရင်လည်းအမရဲ့စိတ်ကတော့တော့တခါတည်းဆိုလို့ရှိရင်လည်းကိုကိုရံကပြိတက်တယ်အဲ့လိုပဲမွန်းကြပါပါပဲတဲ့မလားအဲ့လိုအဲ့လိုချင်းချက်စနေပေါ့နော်တခါနဲ့တခါ taste မတူတဲ့ဟာမျိုးလေးတွေအဲ့လိုမျိုးတွေတော့ပေးတယ်လို့ထင်တာဟုတ်တယ်နော်ပြိတက်လည်းဟိုအပြောင်းလဲအပြောင်းလဲလေးဖြစ်တယ်ကိုတွေလည်းအသေးဥဆောင်ရတဲ့ပုံမှာလည်းအပြောင်းလဲလေးဖြစ်တယ် ID นี่แหละโหอัตติดิบายปี่เนี้ยมั้ยนะคาแรคเตอร์นี่แหละโหซ้ําๆเปียๆวะเนาะอ่าสรุปดราม่าอีกเว้ยสรุปရှင်เนี่ยบลูพี่ม้วนจัดเลยเนาะอะเปียงเล่ๆนี่တော့ย้ายตินเลยโหลทีเนี่ยโอเคธรรมะเนี่ยแหละไอ้โหမျိုးเนเนๆเลยป้อบาบาเลยผิดแต่หาမျိုးเลยวะเนาะสรุปย้ายป้อกาป้อเลยไอ้โหမျိုးป้อบาไอ้โหโรแมนซ์เนี่ยหาตาเนี่ยย้อได้หาမျိုးเลยวะเนาะဟုတ်တယ်ครับအတက်ရွင်နေလိုက်ဖို့လိုရပါတော့ဇက်ကလည်းရှားပါတော့ထင်လားဟုတ်ပါလက်ခံပါလားတွေ့တာအဲ့လိုမျိုးသူကဆိုရင်တော့ရေပါတော့ကျွန်တော်အတင်းနေအိုခိုင်းတယ်ကျွန်တော်နာမည်လေးကိုခေါ်ပြီးပါအောင်မယ်အော်နေစားပြည်တီပုဂ္ဂိုလ်ကအမသူကြည့်နေတယ်နာမည်လေးခေါ်ပြီးပါအောင်ပြည်တီဇာလေးတဲ့ဇာလေးတဲ့ခေါ်ပါတယ်อีมิมิอ้าวเนี่ยสุจันทร์มาล่ะหอดเนาะอืมครับเนี่ยเราอเปเนี่ยเราจะเจื้อบาปาปาเปียงดิสิฮะล่ะปาเปียงดิยีมอนจอได้อัจฉิกาลิอูย้ายไปบาเด้ยีมอนจอจิกาลิอยู่ษัชาไลดีกว่าเนาะษัชาไลเนาะษัชาโรชาเนาะษัชาสักคันนี้เยโอ้บลูเปียวเลยโอ้คุณน่ะมาแล้วไอ้ลูกยะนาวายอ่ะจ้ะแล้วมาบลูเปียวก็ได้อันตรายนี่ไอ้ลูกอีตั่วไอ้ลูกอีลูกอันตรายไม่ย้ายผิดတော့ดิไม่ย้ายผิดတော့อะกုံลงอ่ะย้ายกู้ๆปုံสันนี่อะกုံลงมันก็ชิงว่าแม่นาแม่ทมี่อ่ะซะลงว่าเนี่ยมันพรีโปรเทคชั่นนี่เนี่ยเนี่ยมันตั้วได้ปုံสันนี่ว่าชิงว่าตะเนมามาเอตะมาก้าอีตั่วเนเน่ပဲไอ้ลูกမျိုးย้ายจ๋าเลยฎัตติโอได้เตชาโอ้เฉิงปี้ပြီးတော့ย้ายจ๋าได้เตชาชาได้ไอ้อปอมาไอ้ลูกบ่ဆက်ကလည်းအရင်ရေးကြည့်သွားပြီပေါ့နော်အဲ့လိုကိုရိုက်ဖူးတဲ့ပုံစံတွေ character တွေဆိုလို့ရှိရင်လည်းမထူးဆန်းတော့တဲ့ဟာမျိုးတွေအခုတောင်ဒီတလောမှာဆိုအမဆိုကလေးအမေ character တော်တော်လေးမြင်ရပါတော့အဲ့လိုမျိုးလေးတွေဆိုတော့ဟိုကိုကိုရံကအဲ့လိုမျိုးတွေထပ်အများပိုင်းမြဲချင်တော့ပေါ့နော်ဆိုတော့အဓိကတော့ဇက်ပေါ့ဇက်ပေါ့ပြိတ္တကမျောလင်းတဲ့အချစ်ကားလေးမျောလင်းနေတယ်ဆိုတော့ကျွန်တော်တို့အချစ်ကားလေးတွေလည်းရိုက်ပေးဖို့နောက်ရိုက်မဲ့ကားတော့အချစ်ကားလေးပဲဖြစ်မှာဇက်မရှိတာခတ်တာရှိတော့လေရိုက်ပြီးသားပုံစံဖြစ်နေတာဗောနော်အဲ့လိုမျိုးဆိုတော့လေကျွန်တော်တို့ကရိုက်ခဲ့တဲ့ကားရည်များတော့ကျွန်တော်ရွေးလို့ရွေးနေပါတယ်ရိုက်ပေးပါမှာခင်ဗျာမိုင်းဆိုးရေးထားနေတဲ့မောက်အတွက်ဆိုရဲဇက်ကဝှထုတ်လေးကိုနှစ်ယောက်နဲ့လိုက်တယ်လို့ပြန်ထင်တယ်ဩမိုင်းဆိုးမိုင်းဆိုးမောက်အတွက်ဆိုရဲမောက်အတွက်ဆိုရဲရုပ်ရှင်မင်းသားဝှထုတ်လေးဟုတ်လားဟုတ်တယ်အင်းထင်တယ်နောက်အုပ်ရှိရတကူအဖားလိုက်ပါနေမိုင်းဆိုးစီကတောင်းမယ်ဝယ်မယ်လည်းမဟုတ်ဘူးတောင်းမိတော့နေတူဒီဒီကူကိုရူကလည်းရူကနေဒရမာတလဲဟလားရူတလဲဒရမာတလဲရိုက်ပေးပါဦးဒီမလိုင်းနဲ့ပူတေးတဲ့ကချစ်တာပါအားကျေးဇူးပါဘာလဲပူတေးပူတေးလောက်လို့ပူတေးဆိုတာဟိုဟိုအနိုင်မဲ့အနိုင်မဲ့ဟုတ်ရဲ့ဩအနိုင်မဲ့အနိုင်မဲ့ကားရောမှာကားရဲ့ဇက်ကောင်နာမည်เนี่ยเอาด้วยไปย้ายตาบรรณากาศแล้วสิเลยมาไม่เอออยู่นี่ไม่มาไม่ได้อ่ะไม่ยีได้ไม่อยู่อ่ะอ่ะหัวติดมาบ่รู้สิซิโอนปูติดมารู้สิรู้สิซิโอนน่ะติดบ่มามาเนี่ยปูติดมาอยู่รู้อ่าဟုတ်တယ်မှာဟိုပါလေအဲကျွန်တော်တို့ကားလေး leaf လောက်ထားလို့ရှိရဲ့ဒါလည်းပေါ့ပေါ့နိဘယ်နှကားရှိရဲ့ပါလေအဲမှာပရိသတ်တွေတော့တည်ပါပါပရိသတ်တွေကပိုတည်မယ်လို့မှာတဲ့အခုချစ်တဲ့ပရိသတ်တွေပါနော်မတည်ဘူးဆိုအမချစ်လို့ပဲဟုတ်တယ်ဟုတ်တယ်အောင်ချမ်းကြီးနဲ့ဖျော်ရဲတဲ့တုန်းကရိုက်တဲ့နေရာအဘာဖြစ်လဲအလာလာလာအောင်ချမ်းကြီးပကံမင်္ဂလာပါမြန်မာရပြောကိတ္တနာမဝဲနောင်ဆောင်ရချစ်တယ်ထားတော့အပိနေပါရဲ့တဲ့အဲကျေးဇူးပါနေအောင်လုံးဖာမလာနာမည်တူခေါ်ပြီးပါတယ်နောက်တွေရဲ့တဲ့ကာရအများကြီးထက်ကြည့်တယ်ဂျီမွန်ကျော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 ်နေမလေးမင်္ဂလာပါဆိုနေရနဲ့လွမ်းနေကြဂျူးဝထူးတဲ့ဟုတ်တယ်ရှမ်းကောင်းပါလားကေလက်အင်းနီစားဟာအဲကောင်းပါရှမ်းကောင်းပါမှာ
မှတ်ထားလိုက်ပါမယ်နော်စုံနေနေလမ်းလေးကြီးမူတဲတော့ဝရီလေးဝရီတွေ့မယ်တဲ့ဟုတ်ကဲ့ကျေးဇူးပါမူတဲအကူအားတဲ့အဖေတယောက်နေနဲ့တရုတ်ဆောင်လာလို့အခက်ခဲရှိခဲ့တာအာတရုတ်ဆောင်ဖို့အပိုင်းပေါ့နော်အဖေတယောက်နေနဲ့တရုတ်ဆောင်လာတာဆိုတော့ဟိုဘယ်လိုပြောမလဲအဖေတယောက်နေနဲ့ခံစားမှုခံစားလိုက်တယ်ပေါ့နော်အဖေတယောက်တကယ်လို့ဖြစ်ခဲ့မယ်ဆိုလို့ရှိရင်တကယ်လို့ဒါကိုတာမီတယောက်ဒီမျိုးဖြစ်သွားမယ်ဆိုလို့ရှိရင်ဆိုတဲ့စိတ်နဲ့ပဲတရုတ်ဆောင်လာပေါ့ဆိုတော့တရုတ်ဆောင်လာတော့ကျွန်တော်တို့ကဒီမျိုးဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုးလှုပ်လိုက်ရတယ်ဆိုလို့ရှိရင်ဆိုတဲ့တွေးနေပဲကျွန်တော်တို့ကသဘောကြအောင်ပဲကျွန်တော်တို့ကဒါလူပညာဆိုတာသဘောကြအောင်ပဲကျွန်တော်တို့ကပူကတ်ပြီးတော့တရုတ်ဆောင်လာတာဖြစ်တဲ့ပညာရဖြစ်တဲ့အခါကျတော့ကျွန်တော်တို့ကခက်ခဲမှုဆိုတာလေဒီကဟိုပြင်ပန်းနေပေါ့နော်တရုတ်ဆောင်တဲ့အလုပ်ကျွန်တော်တို့လုံးနေကြလို့ဖြစ်တယ်ဒါပေမဲ့ဒီ character လောက်ရတာတော့ပုံမှန်ကားရတဲ့ပို့ပြီးတော့ပင်ပန်းနေပို့နောက်တစ်ခုကလူတစ်ယောက်ကဒီ၄၅ရက်လောက်ဟိုမအိပ်ပဲနဲ့နေရတဲ့လူတစ်ယောက်ရဲ့ဟိုဘောနော်မျက်လုံးတွေလူတစ်ယောက်ရဲ့ခံစားမှုတွေနောက်ပြီးတော့လူတစ်ယောက်ရဲ့ body movement တွေပေါ့နော်အဲဒါလေးတွေကိုချိန်ဆရတာကျွန်တော်တော့နည်းနည်းလေးဒီကားအတွက်ပို့ပြီးတော့ခက်ခဲမှုကိုများစေတယ်တော့ကျွန်တော်မြင်ပါတယ်အဲ့ဒီဟာကိုသဘောအကျအောင်လောက်ရတာပေါ့နော်ဟိုမျက်နှာမှာရှိတဲ့မျက်နှာ expression တွေဖြစ်ဖြစ်နဲ့ပြောင်းလာတာတော့အဲ့လိုမျိုးလေးတွေအစားပါတော့ဒီကားလေးမှာတော့အသေးစိတ်လေးတော့ဟိုလှုပ်ထားပါတယ်အဲ့ဒါဘဝကြောင့်လေးတော့ကျွန်တော်ကြိုးစားထားပါတယ်ခင်ဗျာကားပြပါဦးခုနမမနဲ့ဗရောက်ပွင့်စဲလာတာစဲဝင်ရိုက်ကြပါလားတဲ့အရင်ကောင်းတယ်တက်ကတော့ဖုန်းနိုင်မှတ်ထားမယ်နော်အေးနံပါတ်လေးမှတ်ထားကြပါဦးဗရောက်ပွင့်စဲလာတာစဲဝင်ဗရောက်ပွင့်စဲပြီးတော့တွားတောင်းကြတော့တော့ဒီခေတ် class တွေကိုရိုက်စေချင်တာတကယ်လေအဲတကယ်ကိုဘဝမှာအရင်ကမအိုးရင်မတော့ရန်လည်းကျပေးလိုက်ကောင်းမှာတော့ကေနော်အေးမဖြစ်အဲ့ဒါတော့ပါမယ်အခုလည်းမအိုးပါဘူးအမဟုတ်လေဒီရိုက်လို့ရပါသေးတယ်ဘဝပြုတ်သွားလို့ပါလေဘယ်လိုပြောမလဲအိမ်တော်ကြကလေးတွေပါရင်ဖြစ်သွားတာလေညမေအမကတော့ပရိသတ်ကအဲ့လိုမျိုးဘဝဖြစ်တယ်တင်တာကြီးပါရဲ့ဟုတ်ဟိုဘယ်လိုပြောမလဲဆိုတော့အတက်အွယ်ပမာဏလိုပဲပြောတာပမာဏလိုပဲပြောလိုက်ပါအတိုင်ငယ်တဲ့အပိုင်းကိုမှမကြိုက်ဘူး။မကြိုက်ဘူးဆိုတော့လေ။အသက်သူကြီးဟိုသဘောဖြစ်သွားအခုချိန်မှာအသက်ပြန်ငယ်မလားဆိုတော့လုံးဝမငယ်ချင်ဘူးက။အဲအဲ့လိုမျိုးပြောချင်တာတိတ်လား။ဒီနေရာမှာပဲရက်နေချင်တယ်။ဒီနေရာမှာရက်လို့တော့မင်းဟုတ်ပါလိမ့်မယ်။ဟုတ်ကဲ့အဲ့လိုရက်လို့ရရင်တော့လည်းမစိုးပါနော်။ဒီလိုအနေထားဒီလိုအသက်အရွယ်ဒါတော့ okay တယ်။အဲ့လိုမျိုးဟိုတိတဲ့ជីវွားရင်တော့လေဒါပေမဲ့အမကတော့ជីវွားလေជីវွားရဲ့အတယောက်ကအမဟိုဘဝမှာကိုဘာနဲ့ပျော်ရွှင်မလဲဆိုရင်အမရှာလာပြီလားအဲရှာလာရှာလာမောင်မတဲ့ဂျူရဲ့ဝတ္ထုတွေကလာဗန်ဒါပန်းကင်းနဲ့တွေ့ကျင်လို့လေကဲကဲအာအာနိုင်ဂျန်နိုင်ဂျန်ကားထိရိုက်ဟုတ်တယ်အမဂျူဝတ္ထုတွေဖတ်လို့ရှိရင်အဲလာဗန်ဒါပန်းကင်းလို့ဆိုအရှမ်းဟုတ်သွားကျင်လာတယ်ဟုတ်တယ်နော်အမအဲ့ဒီခါမှာကတိလေးလွဲလာတာမှန်ပါမလဲဒီမှာလေအဲ့ဒီမှာလာမနာပန်းနေမပွင့်ဘူးဆိုတော့မရောက်ခဲ့ဘူး။မတော်မှာ။ကဲရရင်တော့မင်းကတော့လာဗန်ဒါပန်းနေစီမပါဘူး။တော့မင်းကမပါဘူးလေ။စိတ်မင်းကနိုင်ငံခြားမပါဘူး။မပါဘူး။မပါဘူးလို့ပြောတော့။ဘာများပါလာ။အဲ့ဇာကိုမယူဘူး။အဲ့ဇာမယူဘူး။ဇလန်းပြောင်း။အဲ့ဇာမယူဘူး။ဇလန်းပြောင်းလိုက်ပြီ။ဝတ္ထုလေးပြန်ဖတ်ပြီးတော့ပြောမယ်တဲ့ဟုတ်တယ်ဟုတ်တယ်စက်တွေရှာပြီနော်ဒီ page ကျွန်တော် live လွှင့်ရမယ်အဲလွှင့်ရမယ်အချိန်ကနည်းနည်းကျော်သွားပြီပရိသတ်ကိုပရိသတ်ကိုဒါကျွန်တော်တို့ကလည်းအချိန်တကယ်ဆိုကျော်သွားပြီအချိန်ကတက်တာဆိုတော့ပရိသတ်တွေကိုမေးတာကိုဖြေရှင်းနေလို့ဒါကျွန်တော်တို့နည်းပါလုပ်နေရဆိုနောက်ထပ်အဲ2မိနစ်လောက်ဆိုရင်ကျွန်တော်တို့ရပ်လိုက်ရမယ်နော်2မိနစ်လောက်ဆိုရင်ကျွန်တော်တို့ box 88ဒီမှာတော့လည်းကောင်းတယ်။ကျွန်တော်ကဒီဇာကားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကပေါ့နော်။ဒါ9ရက်နေ့မှာရုပ်တင်ပြသပါပြီ။ဒါပရိသတ်များလာရောက်အားပေးဖို့အတွက်ကိုကျွန်တော်ဒီ live မှာကျွန်တော်တို့နဲ့အမပေးခွင့်ချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ပရိသတ်တွေတဲ့ကိုကမှအမတ်တရားစကားတွေပြောပြပါဦးနဲ့နောက်ဆုံးအနေနဲ့။ဟုတ်ကဲ့ပါ။အမတ်တရားဆိုတာကတော့ကျွန်တော်တို့ဒီ live တော့ဒါပရိသတ်နဲ့ဒါကျွန်တော်တို့အပြန်အလှန်စကားပြောရဲရင်းနှီးစကားပြောရဲရတဲ့အတွက်ဒီနေ့ကတော့ပရိသတ်နဲ့ကျွန်တော်တို့ကြားရမှာအမတ်တရားတစ်ခုရှိပါပြီပေါ့နော်။ဆိုတော့ဒီနေ့လေးကိုတော့မှလည်းမိမမဟုတ်ပါဘူး။ဆိုတော့ရုံတင်တဲ့အချိန်မှာလည်းကျွန်တော်တို့နှစ်ယောက်သေဆုံးထားတဲ့ဇာတ်ကားလေးကိုဒါရောအားပြုပါလို့ပြောချင်ပါတယ်ခင်ဗျာ။ဟုတ်ပြီ။ပြောအခုလိုမျိုးပေါ့နော်။ဒီ live ဖြစ်မယ်ဆိုတဲ့အချိန်မျိုးအားလုံးကစောင့်အောင်ဟိုရ
ဲ့အခြေခုပေးပြီးတော့ဟိုကြည့်ပေးတယ်ကွန်မန့်နေရေးတယ်အဲ့လိုမျိုးပေါ့နော်ဒါအချိန်လူတယောက်ကကိုယ်ရဲ့အချိန်ကိုဖဲ့ပေးဖို့ဆိုတာတွေ့တာမဟုတ်ဘူးနော်အဲဆိုတော့အမတို့ဟိုချစ်ကြတယ်အားပေးကြတယ်အဲ AC တင်းနေပဲဒီလိုမျိုးချိန်နေပြီးပြီးရဲ့အဲ့အတွက်ကြောင့်မို့ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်အားလုံးပဲကောက်လိုက်ပါခင်ဗျာခုနကဆက်ပါတယ်ဘိုင်းအားလုံးတတနောက်နေ့ဆုံးမယ်နော်ခဏရနေနော်Box 88. Ta-da. Ta-da. Love you all. Love you, Munu Kuchu.